ပညာပရိနဲ့ပြုလုပ်ထားတဲ့ရွှေအချောထယ်တွေကိုဂျပန်နိုင်ငံကဝယ်ယူဖို့ကမ်းလှမ်းထားပြီးအသေးစိတ်ညှိနှိုင်းမှုတွေပြုလုပ်နေတယ်လို့ရန်ကုန်ရွှေအသိဥက္ကဋ္ဌကပြောပါတယ်။အရင်တော့တို့ကပို့နေပါကိုဗစ်မှာရှက်သွားတယ်ပေါ့။နောက်ပိုင်းကျတော့ဒီဘက်ကလည်းကြံကဏ္ဍနဲ့ဒီဘက်ကလည်းဒီပစ္စည်းရှိတယ်ပေါ့။ဟုတ်ဟုတ်ကဲ့ပို့ပြီးတော့အစီအစဉ်တွေဆွဲနေတယ်။ကိုဗစ်ကဒီဘက်လာဖို့ဒီဘက်ကကိုဗစ်စီးကနေနိုင်ငံတော်ပါပြီးသတ်မှတ်ထားတယ်။အဲ့အရာသူလေးလာနေတယ်ပေါ့ဒီလိုသူလာရင်တော့အရောက်ဝယ်အရင်ကပြန်ဖြစ်သွားတယ်ရွှေနဲ့ပြုတ်လုထားတဲ့လက်ဝေးရတနာအလားစင်ပစ္စည်းအဆောင်အစားတဲ့ပဒိန်ထဲတွေကိုတင်ပို့သွားမှာဖြစ်ပါတယ်လက်ရှိပြည်တွင်းဈေးကွက်မှာလည်းရွှေရဲ့ရောင်းဝယ်ဟာအေးစက်နေပြီးထူးခြားမှုမရှိတဲ့အခြေအနေမှာဖြစ်ပေါ်နေပါတယ်ပြည်တွင်းမှာအစိုးရကရည်ညွှန်းသတ်မှတ်ထားတဲ့ရွှေဈေးဟာ22သိန်းဝန်းကျင်မှာရှိနေပြီးပြင်ပရွှေပေါက်ဈေးကတော့28သိန်း9000ကျပ်အထိဈေးမှလည်းရရှိပေမယ့်အရောင်းဝယ်ကတော့အေးစက်နေပါတယ်ရှင်